အသည်းမာတဲ့မိန်းမတွေကစိတ်ဆက်တယ်၊ပြတ်သားတယ်၊ထက်မြက်တယ်၊အရာရာကိုစွန့်လွှတ်နိုင်တဲ့အထိသူ့မကရဲရင်တယ်။တော်ရုံအရာနဲ့မျက်ရည်မကျဘူး၊ခေါင်းကိုမခံဘူး၊ဘယ်သူ့ကိုမှလည်းတွေ့ကမ်းမနေဘူးလေ။ဒါပေမဲ့အဲ့ဒီလိုအသည်းမာတဲ့မိန်းမတစ်ယောက်ဖြစ်လာဖို့သူမရဲ့နောက်ွယ်မှာဘယ်လောက်တောင်နာကျင်ခဲ့ရလဲဆိုတာဘယ်သူမှမတွေးကြဘူး။မိန်းမတစ်ယောက်ကမွေးကလေးကအသည်းမာလာတာမဟုတ်ဘူး။တစ်ချိန်လုံးကသူမဟာလည်းတိတ်ကိုမှနူးညံ့ပြီးလူတိုင်းကိုယုံကြည်ခဲ့ဘူးတဲ့မိန်းကလေးတစ်ယောက်ဖြစ်ခဲ့မှာပါ။ဒါပေမဲ့လောကကြီးရဲ့ရက်စက်မှုတွေယုံကြည်ရတဲ့သူတွေရဲ့တစ္ဆာဖောက်မှုတွေရဲ့ကြားထဲမှာအကြိမ်ကြိမ်ငိုခဲ့ရပြီးတဲ့နောက်မှာတော့သူမဟာတမ္မာဖို့ကိုပဲရွေးချယ်လိုက်တော့တာ။သူမစိတ်ဆက်ရတာဟာကိုယ့်ကိုယ်ပြန်ပြီးကာကွယ်ဖို့ဖြစ်ပြီးသူမအသည်းမာရတာဟာနောက်တစ်ချိန်အလွယ်တကူအလဲမခံရတော့ဘူးလို့ကိုယ့်ကိုယ်တစ္ဆာဆိုတာလိုပဲ။သူမရဲ့ထက်မြက်မှုနဲ့ပြတ်သားမှုကဘယ်လောက်တောင်ရှိလဲဆိုရင်ဘယ်အရာကကိုယ့်အတွက်အစစ်အတောက်ဖြစ်စေလဲဆိုတာသိတာနဲ့ရှင်းရှင်းဖြတ်တောက်နိုင်စွမ်းရှိတယ်။လူတွေကနှမျောတတဖြစ်ပြီးဖတ်ထွယ်ထားခြင်းတဲ့အရာတွေကိုသူမကတော့လိုအပ်ရင်ရှင်းရှင်းလွတ်ရှာပစ်လိုက်တာ။ဒါဟာရက်စက်တာမဟုတ်ဘူးတတိရှိတာမပြတ်သားပဲဆွဲဆန်ထားတဲ့တန်ရောစင်တွေလေးလံနေတဲ့ဆက်ဆံရေးတွေဟာကိုယ့်ကိုပြန်ပြီးတတ်နေတယ်ဆိုတာသူမကကောင်းကောင်းကြီးသိသွားလို့ပဲမဟုတ်ရင်မဟုတ်ဘူးမရရင်မရဘူးလမ်းခွဲကိုတိတ်တိရှာရှာရွေးချယ်တတ်တယ်သူမရဲ့မျက်ရည်တစ်ပေါက်ကြားရရင်တော့အဲ့ဒီမျက်ရည်တွေနဲ့အတူနာကျင်မှုတွေကအပြည့်အတိုင်းတုတ်တင်ပြစ်လိုက်နိုင်တဲ့အထိသူမရဲ့ပြတ်သားမှုကတကယ်ကိုမှလေးစားဖို့ကောင်းပါတယ်အရာရာကိုဆွလွန်နိုင်တဲ့အထိသူမဟာတိတ်ကိုမှရဲရင်နဲ့ဒီစကားကတကယ်ကိုမှအမှန်တရားပါလူအများစုဟာကိုယ်ပိုင်ဆိုင်ထားတဲ့အရာတွေကိုချစ်ရတဲ့သူတွေကိုလက်လွတ်ရမှာကြောက်လို့မဟုတ်တာတွေကိုငုံခံမတရားတာတွေကိုအောက်ဤတိခံနေတတ်ကြပါတယ်ဒါပေမဲ့သူမကတော့အဲ့ဒီလိုအောက်ရှိမကြဘူးကိုယ့်ရဲ့တိတ်ကာကိုထိခိုက်လာရင်ကိုယ့်ရဲ့တံမိုးကိုမတီးတဲ့နေရာမျိုးရောက်လာရင်ဘလောက်ပဲနှမျောစရာကောင်းတဲ့အခွင့်အရေးပဲဖြစ်ဖြစ်ဘလောက်ပဲရင်ဘတ်ကနေနဲ့ဆိုင်ရှိရတဲ့သူပဲဖြစ်ဖြစ်သူမဟာနောက်လည်းမကြည့်ကြီးစွန့်ပစ်လိုက်ဖို့ဝင်မလေးဘူးလေဘာဖြစ်လို့လဲဆိုတော့သူမဟာသူတော်ဘာပေးကမ်းတဲ့အရာကိုမှရှင်းသတ်နိုင်မဲ့မိမမျိုးမဟုတ်လို့ပဲဘဝကိုတုံညာကနေပြန်စားရရင်တော့ယုံကြည်ချက်ရှိရှိနဲ့တယောက်တည်းထပြီးရှောင်လန်းနိုင်တဲ့အထိတက်တီမျိုးသူမမှရှိနေလို့ပဲဒါကြောင့်စိတ်ဆက်တဲ့အသေးမာတယ်ဆိုပြီးသူမကိုအပြစ်မမြင်ပါနဲ့သူမဟာလောကကြီးကိုရဲရင်စွာနဲ့ရင်ဆိုင်နေတဲ့စစ်တီတော်တယောက်ပါပဲဘဝမှာဒီလိုမိမသားတယောက်ဖြစ်လာဖို့အတွက်ဘယ်လောက်ဒီပေးဆက်ခဲ့ရလဲဆိုတာသူမကိုယ်တိုင်ပဲသိပါလိမ့်မယ်ဘသူတွေပါပဲပြောကိုယ့်ရဲ့တံမိုးကိုကိုတည်ပြီးမှန်ကန်တဲ့အရာတွေအတွက်ရဲရဲဝံ့ဝံ့စွန့်လွတ်ရဲဖြတ်တောက်ရဲတဲ့သူမရဲ့စိတ်ဓာတ်ဟာတကယ်ကိုမှတန်ဖိုးရှိလွန်းလာတဲ့အလားတရားတစ်ခုပါပဲကျွန်တော်ကတော့စာပေလေးတွေနေ့စဉ်ဝင်မြပေးနေသူကိုပြောအောင်ဖြစ်ပါတယ်